မင်္ဂလာပါရှင်။စံကုန်ခေတ်တက်ကနေပြန်လည်ကြိုဆိုလိုက်ပါရယ်။အခုတင်ဆက်ပေးမယ့်သတင်းကတော့လေးလအတွင်းကယင်းဒီမှာစစ်ကောင်စီတပ်ဖွဲ့ဝင်900ကျော်တည်ဆုံပြီးတောင်းလိုင်းတပ်သား1000ကျော်စစ်ဆုံးတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကယင်းဒီပြည်မှာအခုနေ့လေးလတာကာလအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်900ကျော်တည်ဆုံခဲ့ပြီးပြည်သူ့ကာကွယ်တပ်ဖွဲ့ဝင်နဲ့လက်နက်ကိုင်တပ်ဖွဲ့
င်းလူခွေရေးဆိုင်ရာအချက်လက်တွေကို PKP ရဲ့ကမနေ့ကထုတ်ပြန်လိုက်တာဖြစ်ပါတယ်။အဆိုပါထုတ်ပြန်ချက်အရအာဏာသိမ်းစ조사မှုကာလအတွင်းစစ်ကောင်စီတပ်သား 3,300 ကျော်သေဆုံးခဲ့တယ်လို့ဆိုပါတယ်။ဒေါ်လာရေးတက်ဖွဲ့ဝင်တွေဘက်ကတော့2021ကနေ2023အတွင်း439ဦးကြာဆုံးခဲ့ရပြီးအခု၄လတာအတွင်း112ဦးထိကြာဆုံးသွားခဲ့တာဖြစ်ပါတယ်။ကယင်းနေပြည်ကဒေါ်လာရေးတက်ဖွဲ့ဝင်တွေကစစ်ကောင်စီအကြဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်အခု၄လအတွင်းမှာအရက်သားပြည်သူ42ဦးသေဆုံးသွားခဲ့ရပြီး၃နှစ်ကျော်အတွင်းစုစုပေါင်းပြည်သူ498ဦးထိသေဆုံးခဲ့ရပါတယ်။တိုက်ပွဲအကြိမ်ကြီးတထောင်ကျော်ဖြစ်ပွားခဲ့တဲ့ကယင်းနေမှာစစ်ကောင်စီဟာလေကြောင်းတိုက်ခိုက်မှုအကြိမ်ကြီး1600နီးပါးအထိလုံဆောင်ခဲ့ပြီး2024လေးလတာအတွင်းမှာအကြိမ်600နီးပါးတိုက်ခိုက်ခဲ့တာဖြစ်ပါတယ်။ဒီလေကြောင်းတိုက်ခိုက်မှုအချက်လက်အရ2023တနည်းလုံးကရင်နီကိုစစ်ကောင်စီလေကြောင်းတိုက်ခိုက်ခဲ့တဲ့အချိန်ရေ800နဲ့နိုင်စာရင်အခု၄လအတွင်း969ကျင်းရှိပြီဖြစ်တာကြောင့်လေကြောင်းတိုက်ခိုက်မှုထက်ဝက်ကျော်ထိတိုးမြင့်လှုပ်ဆောင်နေတာကိုတွေ့ရှိရပါတယ်။ကရင်နီပြည်သူနေအိမ်2528လုံးဘာသာရေးအဆောက်အအုံ50စာသင်ကျောင်း23ကျောင်းနဲ့ဈေးရုံစည်းကမ်း15ခုလည်းပျက်စီးသွားခဲ့တယ်လို့တိုးတက်သောကရင်နီပြည်သူအင်အားစု PKPA ရဲ့ထုတ်ပြန်ချက်မှာပါရှိပါတယ်။ပြီးခဲ့တဲ့2023ခုနှစ်နိုဝင်ဘာလ17ရက်နေ့ကစတင်ခဲ့တဲ့တိလေးလုံးစစ်စင်ရေးနောက်ပိုင်းမှာတော့မေဆက်ဒီမော့ဆိုရွာသစ်ရှားတော်မော်ချီမိုးဖြဲနန်းဘယ်ကုန်းစတဲ့မြို့နယ်ခုနှစ်မြို့နယ်ကိုကရင်ပြည်တော်လှန်ရေးတပ်ဖွဲ့တွေကထိန်းချုပ်နိုင်ခဲ့ပြီဖြစ်တယ်လို့စစ်ကောင်စီတပ်စခန်း60ကျော်ကိုလည်းသိမ်းပိုက်ရရှိထားတာဖြစ်ကြောင်းကရင်တော်လှန်ရေးတပ်ပေါင်းစုရဲ့ထုတ်ပြန်ချက်အရသိရှိရပါတယ်ဆလတ်တင်ဆက်ပေးမယ့်တရင်အကြောင်းကတော့ညောင်တုံးတွင်ရက်ွက်အုပ်ချုပ်ရေးမှူးချုပ်မီးလောင်ကျွမ်းမှုကြောင့်ရက်ွက်ရှိလူငယ်9ဦးထပ်မင်းဖမ်းဆီးခံရတဲ့တရင်ကိုတင်ဆက်ပေးပါမယ်။ AR တိုင်းညောင်တုံးမြို့နယ်မှာပြီးခဲ့တဲ့ AB29 ရက်နေ့ကအမှတ်9ရက်ွက်အုပ်ချုပ်ရေးမှူးချုပ်မီးလောင်ခဲ့ရမှာအဆိုပါမီးလောင်မှုနဲ့ပတ်သက်သည့်ဟူဆိုကရက်ွက်ရုံအနီးနေထိုင်သူလူငယ်9ဦးထပ်မင်းကို AB30 ရက်နေ့မှာစစ်ကောင်စီလက်အောက်ကမြို့နယ်ရဲတပ်ဖွဲ့ကဖမ်းဆီးခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။စစ်ကောင်စီလက်အောက်ကမြို့နယ်ရဲတပ်ဖွဲ့ဟာအမှတ်9ရက်ွက်အုပ်ချုပ်ရေးမှူးချုပ်မီးလောင်မှုဖြစ်စဉ်အပေါ်လာရောက်စစ်ဆေးရမှာရက်ွက်ရုံအနီးရှိနေထိုင်ရာလူငယ်များကိုခေါ်ယူမေးမြန်းမှုများပြုလုပ်ပြီးနောက်လူငယ်9ဦးထက်မနည်းကိုဖမ်းဆီးခဲ့ခြင်းဖြစ်ကြောင်းကိုယ်တိုင်ကြုံတွေ့ခဲ့ရတဲ့ရက်ွက်ဒေသခံလူငယ်များထံကသိရပါဗျ။ရုံမီးလောင်လာလို့သိပြီးပြီဆိုတော့905ကတည်ရင်မှုကမြို့နယ်ရဲစခန်းမှုကအကုန်ရောက်လာတာရက်ွက်ရုံမီးလောင်တာနဲ့ပတ်သက်ပြီးတော့ရုံအနီးနားမှာရှိတဲ့ယောက်ျားလေးမှန်သမျှအကုန်ခေါ်ဆစ်ခံရတဲ့သူတို့ပြောတာကရှုံမီးဆိုပြီးတော့ကြားတယ်ပေါ့တရားခံဆစ်တယ်လို့မေးခံခဲ့ရတာဟုကိုယ်တိုင်ကြုံတွေ့ခဲ့ရတဲ့အမှတ်9ရက်ွက်ရှိဒေသခံလူငယ်တဦးကပြောပါတယ်စစ်ကောင်စီကထိုးထိုးဆစ်မေးပြီးနောက်ရက်ွက်ရုံအနီးမှာနေထိုင်တဲ့ဒေသခံလူငယ်9ဦးထပ်မင်းကိုပြီးခဲ့တဲ့ AB30 ရက်နေ့မှာလာရောက်ဖမ်းဆီးခေါ်ဆောင်သွားခဲ့ခြင်းဖြစ်ကြောင်းဖမ်းဆီးခံထားရသူတဦးရဲ့မိသားစုဝင်များထံမှသိရပါတယ်အိမ်ကတူလေးတယောက်ရဲ့သူတငယ်ချင်းတယောက်ရဲ့ကိုရဲစခန်းကရက်ွက်ရုံမီးလောင်တာနဲ့မေးစရာရှိတယ်ဆိုပြီးလက်ထိတ်ခက်ဖမ်းခေါ်သွားတယ်။အခုအိမ်ကလူတွေလိုက်နေတယ်ပေါ့။အဖမ်းခံရတဲ့သူတွေတော်တော်များများကရုံအနားမှာနေတဲ့သူတွေကြီးပဲဖြစ်နေတယ်။ကိုရက်ွက်အုပ်ချုပ်ရေးမှူးကစစ်တပ်နဲ့ပတ်သက်နေသူတွေဆိုတော့အမြင်ကတ်ကြတာရှိတယ်။ဘာလို့လဲဆိုတော့သူကရက်ွက်မှာလူမိုက်ကောင်းပုံစံနဲ့အမြဲတမ်းဗိုလ်ကျအနိုင်ကျင့်နေတာဟုရက်ွက်မှာနေထိုင်နေသူတဦးကဆိုပါတယ်။ထို့သောမီးလောင်ကျွမ်းမှုဖြစ်ပွားခဲ့တဲ့ညောင်တုံးမြို့နယ်အမှတ်9ရက်ွက်အုပ်ချုပ်ရေးမှူးချုပ်နေရာမှာပြီးခဲ့တဲ့ AB ဒုတိယပတ်အတွင်းကလည်းရုံကန်အတွင်းဖေလောင်ကစားဝိုင်းပြုလုပ်ခဲ့မှုကြောင့်ဓာတ်ထုတ်မှုဖြစ်ပွားခဲ့ကလောင်ကစားနေသူတဦးသေဆုံးခဲ့ကြောင်းသိရှိရပါသည်။အလားတူပြီးခဲ့တဲ့2023ခုနှစ်နိုဝင်ဘာလအတွင်းကလည်းဒဇောင်နိုင်ကထိန်လက်လျက်စီစဉ်နေစဉ်အမှတ်9ရက်ွက်အုပ်ချုပ်ရေးမှူးချုပ်ကိုအမည်မသိသူများ၏မိရှုမှုကြောင့်မီးလောင်ကျွမ်းမှုဖြစ်ပွားခဲ့ကြောင်းသိရှိရပါသည်။ဆလတ်တင်ဆက်ပေးမယ့်တရင်အကြောင်းကတော့တနင်္သာရီမှာစစ်ကောင်စီစစ်ဆေးဂိတ်တိုက်ခိုက်ခဲ့ရပြီး2ဦးသေဆုံးတဲ့တရင်ကိုတင်ဆက်ပေးပါမယ်။တနင်္သာရီတိုင်းတနင်္သာရီမြို့နယ်တုံးပြောကြီးကျေးရွာရှိစစ်ကောင်စီရဲ့စစ်ဆေးဂိတ်ကိုဝင်ရောက်တိုက်ခိုက်ခဲ့ရတာကြောင့်စစ်ကောင်စီတပ်သား2ဦးသေဆုံးခဲ့တယ်လို့မြို့ခရိုင်ပြည်သူ့ကာကွယ်ရေးပူးပေါင်းစစ်ကြောင်းနှစ်ထံကသိရပါဗျ။ပြီးခဲ့တဲ့ AB30 ရက်နေ့မနက်9နာရီခွဲအချိန်ကမှအင်အား30ဝန်းကျင်နဲ့တုံးပြောကြီးကျေးရွာမှာအထိုင်ချတပ်ဆွဲထားတဲ့စစ်ကောင်စီနဲ့ပြူစောတိပူးပေါင်းစစ်ဆေးဂိတ်ကိုပြည်သူ့ကာကွယ်ရေးပူးပေါင်းအဖွဲ့ကဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။အဲ့ဒီတိုက်ခိုက်မှုကြောင့်အချိန်မိနစ်20နီးပါးအကြာနှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်သား2ဦးသေဆုံးခဲ့တယ်လို့2ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့မြို့ခရိုင်ပြည်သူ့ကာကွယ်ရေးပူးပေါင်းစစ်ကြောင်းနှင့်ပြန်ကြားရေးတာဝန်ခံကပြောပါရယ်။န
ในแพทย์ไต้หวันเองสิ่งของสิ่งต่างๆต้องย้อนยุคสาธิตจากเดิมมาและในจีนและในเกาหลีเนี่ยสมัยเปลี่ยนแปลงไปเข้าจากพิธีการกวีผู้บังคับเจ้าในประกาศเหตุผลตัวที่เกิดเหตุยาชีเกเรลุสวาเร และสิ่งต่างๆในมือเนี่ยมาพิจารณาไว้เพื่อเรียกไม่ใช่ใจแข็งมือจับเช็ดใจแข็งมือเรียนเนี่ยเรื่องง่ายวันยาวใจแข็งมือเรียนเจ้าสิ่งของสิ่งต่างๆพิจารณาไว้เพื่อเรียกเจ้าในภาษาเยอรมันนี่รับเฉพาะเรียกเขียนพิจารณาไว้ผู้บังคับเจ้าเนี่ยมาจะเน้นในมือเนี่ยปากกาผ้าจูมาเพื่อดาวงี้เพื่อแต่ปากกาผ้าลงจอยเพื่อจงสุปากกาผ้าเขียนแต่ยันเนี่ยแต่เขียนเนี่ยเป็นรูปปากกาผ้าดราก้อนสควิดโรดเพื่อรูเนี่ยเพื่อจีทาราเฉพาะเรียก ปีแรกอีบิลล่าเนสเซคนี้นี่ก็เลยจะเน้นในมือเนี่ยเชฟยูเจียวแกมองซ้ำสีองค์มันนี่เชลิงก็มาแต่สวยทารีสิ่งของสิ่งต่างๆวิ่งเอาใจใครขยับไปสิ่งของสิ่งต่างๆเลี้ยวตีส่งเกลือโลดตอนนี้ยังสุริยะทุกเพียงใจอยากติชยาบารีสั่งเล่นเส้นไปเมื่อที่จังอารมณ์และในการทารีผู้จีฮาวจีอุจิและท่านยมุกจะแค่ขยับไปสิ่งของสิ่งต่างๆเลี้ยวตีส่งเกลือโลดตอนนี้ยังสุริยะทุกเพียงใจอยากติชยาบารี และในการสั่งท่าที่ผู้จีฮาวจีอุจิท่านาและท่านยงใจมุกตั้งแต่เพียงเจ็ดแต่เขาใจถูกตอนนี้ยังอาศุกียาเอฟมาตั้งวิชิตตัวกับเยาวารีมุ่งจีเน่ใจถูกอยู่เน่ไม่ยังจ้างเชฟยูจีอุจิเย่และท่านยงใจมุ่งเอาโง่กียาเอฟเน่ใจถูกปากกาพารูผู้บังบีเสียเพียงแม้เพียงแต่ไม่ยี่จะแค่เจ็ดเพียงจ้างกียาเอฟกับมิลานในยามาทุกยามารี ดูเจ้าในประเทศโลกสงสารนิราชาบีเตจามาเชนินาพิเตตุสิมาชีเดตติกันพิซิริโกเลียชิทาเดลูอคูทบยานเอเทมาเลปาวาเรหูเกียอัฟดาวินชิตุกับเยาจาวารีเอเตชาวเซตโตเนจเออุวิอังโคเซียวฮาโบจีฮังพิบิเซมูเรฮังเกโกเลกันสังทาติโกและกังธรรมติสิยาชีเดกัมยาอยาติชยาวารีเซมูเรฮังเกเอจินอุซีดุนยมุพิจังกันเอตันนาโตโกติสิยาชีเกจังเดปโอเนดกว่าพบยาทาวารี อุ้งอ่างโง่บิลเลียนยูเน่จะกันแต่มาเจียวชีและเขาเย่เมย์เงินเงินเชื่อมาอีบินเนสก็เย่เมเนสต์จะนายจอมาพิเคชเลงเกะกับผู้บังคับมาที่ไกลเมชิสุขานเกจ้าเกียร์เอฟก็สวาร์เร่ซึ่งมูเรฮังโบจิเล่พิเตอุ้งอ่างฮะตอนนี้เพื่อนยาเอตเรงโง่กูรันสงสังก์สิ่งของสิ่งตันนี้เป็นเจ้ามีอาชีพเกเรลูเล่พบยาทาวาร์เร่เกียร์เอฟเย่ทุกเพียงใจยาพิเคชเลงบิลเลน่าอุ้งอ่างเทม่าพิสโตตันนี้วันนั้นก็มีอาติสิยาชีพเกเรลูอธิบดีท่าจ้าวที่เชียว
ဒီနေ့ပြုကိစကံကိုတိုက်ခိုက်ရာစကားစနှစ်ဦးသေဆုံးပြီးနှစ်ဦးထိခိုက်တဲ့တရင်ကိုတင်ဆက်ပေးပါမယ်။တနင်္လာနေ့တိုင်းမြေမြို့နယ်အကျန်းဖက်စစ်ကောင်စီကိစကံရှိစစ်ကောင်စီပြူစောတီတွေကိုတနင်္လာနေ့မြို့နယ်ပြည်သူ့ကာကွယ်ရေးပူးပေါင်းစစ်ကြောင်းကအေဘီ30ရဲ့မနက် 9:00ခွဲကမှတွားရောက်တိုက်ခိုက်ခဲ့ရာမှာစကားစတပ်သားနှစ်ဦးသေဆုံးပြီးနှစ်ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရှိရပါသည်။မြေခရိုင်တရင်နှင့်တက်ခွဲနှင့်တနင်္လာနေ့ကာကွယ်ရေးပျောက်ကြားတပ်ဖွဲ့တနင်္လာနေ့ညမှာပွဲတော်ပုံကြီးအဖွဲ့တနင်္လာနေ့မြို့နယ်ပကဖကျွန်းစုမြို့နယ်ပကဖပလောမြို့နယ်ပကဖရိုနယ်တို့တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းနှင့် 15 မိနစ်ခန့်တိုက်ပွဲဖြစ်ပွ